မြိတ်မြို့မှာဩဂုတ်လ17ရက်နေ့ကအမှိုက်ကော့အပွဲကို Trust Hero မြန်မာကဥဆောင်ပြုလုပ်ခဲ့တာဖြစ်ပြီးမြိတ်စီပင်တာယာရေးအဖွဲ့ကတန့်ရှင်းရေးဝန်ထမ်းတွေမြိတ်တက္ကသိုလ်ကကျောင်းသားကျောင်းသူတွေမြိတ်ဒေသခံအဲ့လန်းညွန့်တွေအသင်းနဲ့ပရာဟိတအဖွဲ့စည်းတွေကမြိတ်ကန္နာလန်တစ်လျှောက်မှာအမှိုက်ကော့ခဲ့ကြတာဖြစ်ပါတယ်ဟုတ်ကဲ့ပါညီမအခုလိုမျိုးပူပေါင်းပါဝင်ကောက်ရတဲ့အကြောင်းကြီးကတော့ညီမတို့ရဲ့မြိတ်ဒေသကိုတန်ရှင်းရေးတာယာစီခြင်းနဲ့ပြီးတော့လူတွေရဲ့အလွယ်တကူစကမ်းမဲ့မိုက်ပြတ်တတ်တဲ့အစ်စ်လေးတွေကိုလည်းအခုလိုမျိုးအမိုက်ကောက်ရခြင်းဖြင့်ကြောင်ပြည့်ပြည့်ပြောင်းလဲနိုင်မယ်လို့ထင်လို့ပါ Trust Heroes မြန်မာအဖွဲ့ဟာမြိတ်မျိုးအပါဝင်မျိုးကြီး10မျိုးမှာအမိုက်ကောက်လှုံ့ဆော်မှုတွေပြုလုပ်နေတာဖြစ်ပြီးမျိုးကြီးတွေမှာဦးစားပေးအစီအစဉ်အနေနဲ့ပရာဟိတအဖွဲ့ကြီးတွေနဲ့ချိတ်ဆက်လှုပ်ဆောင်နေတာဖြစ်ပါတယ်အရင်ကထက်တော့အများကြီးတိုးတက်လာပြီလို့ညီမမြင်ပါတယ်။ဒါပေမဲ့ထပ်ပြီးတော့တမျိုးလုံးကြီးပါပေါ့နော်။အမိုက်ပုံးတွေထားပေးနိုင်မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေမှာပါ။အဲ့ဒီခါကြမှာသာဒီသူတွေနေနေရလဲအမိုက်ပစ်တဲ့နေရာမှာပဲအမိုက်ပေးကြမှာပေါ့။အမိုက်ပုံးရှိတဲ့ခါကြရင်တော့လမ်းတွေပေါ်မှာပဲအဲ့လိုမျိုးပဲအများနဲ့အမိုက်ပေးနေမှာပဲထင်ပါတယ်။အဲ့ဒါကြောင့်မလို့စီမင်းကော်မတီနေနဲ့လဲတမျိုးလုံးကြီးပါအမိုက်ပုံးရှိအောင်ဆောင်ရွက်ပေးဖို့ပြီးတော့ဟိုအများနဲ့အမိုက်သိမ်းဖို့ကိုလည်းညီမနေရနဲ့ညွှန်လဲပြပါတယ်။မြေမြတ်တရှင်းတရားကြီးအတွက်ရက်ကွက်တိုင်းလမ်းတိုင်းမှာမိုက်ပုံးတွေခြားထားပေးဖို့လူနေပြီပြည်သူတွေအနေနဲ့ကလည်းစီကံရှိကြဖို့ကိုအမိုက်ကောက်ရမှာပါဝင်တဲ့လူငယ်တွေကမှတ်ချက်ပြုပြောကြားခဲ့ကြပါတယ်ခင်ဗျာ